Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြပေးသွားမှာကျွန်တော် add account ID feed ဖြစ်တဲ့ဥစ္စာပြန်မှာ re-edit လုပ်ဖို့လုပ်နေကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော် add account က ID feed ဖြစ်တဲ့ဖြစ်ပြီးကျွန်တော် request review လည်းပို့လို့မရဖြစ်နေပြီးလို့ရှိရင်ကျွန်တော် Facebook တင်မှာလည်း live chat လုပ်ပြီးကျွန်တော်ဖြစ်ဖြစ်နေပြတဲ့ issue လည်းပြပြလို့မရဘူးပြန်ဒီပုံစံမျိုးဖြစ်လာပြီးဆိုလို့ရှိရင်ကျွန်တော် add account ကို list ကြမှန်ကန်ပြန်မှာဘယ်လိုမျိုးယူမလဲဘယ်လိုမျိုးဆယ်မလဲဆိုတော့ပတ်သက်ပြီးဒီနေ့ဒီအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးဖြစ်ပါတယ်ကျွန်တော်ဒီအောက်မှာကျွန်တော်တစ်ချက်ဖတ်ကြည့်မှဆိုကျွန်တော်ဒီ personal account ကိုကျွန်တော်ဒီ ID confirm လုပ်ပြီးတော့ဆိုလို့ရှိရင်ကျွန်တော်ဒီမှာ request review ပြန်တင်လို့ရမယ်ဆိုမှတော့ Facebook ဒီမှာချပြထားဥစ္စာရှိရဲ့အဲ့အတွက်ကျွန်တော် personal account ကိုကျွန်တော်ပထမဦးဆုံးသွားမှာ ID တင်ရပါမယ်အဲ့အတွက် ID ဒီမိုတင်ကျွန်တော်တစ်ချက်ပြပြပေးဖြစ်ပါတယ်အဲ့အတွက်ကျွန်တော် personal account ကျွန်တော်တစ်ချက်လာလိုက်ပါမယ်โอเคကျွန်တော် personal account လာလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာ asset ရှိတာလေးချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ setting ရဲ့ privacy နဲ့ပြီးပြန်မှာဒီ setting ကိုတစ်ချက်နေမယ်setting နဲ့ကျွန်တော်ဒီမှာ general ဆိုပြီးလာကျွန်တော်ဒီမှာဒီ ID confirmation ဆိုရှိတာလေးကျွန်တော်တစ်ချက်နေသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနောက်ဆိုရင် password လေးထည့်ပြီးမှ continue ဆိုစနေသွားမယ်โอเคကျွန်တော်ဒီမှာကြည့်မှဆိုရင်ဒီဥစ္စာကျွန်တော်မနေ့က ID တင်လိုက်တဲ့အတက်ကျွန်တော်မနေ့ကချက်ချင်းသူ approve ဖြစ်တော့ချက်မှာဒီဥစ္စာ approve ဖြစ်ပြီမဲ့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ request review ပို့မဲ့ဥစ္စာလေးမပေါ်သေးဘူးကျွန်တော်ပြောထားတာ you won't be able to request review ဆိုပြီးတော့ပြထားတယ်အခုချိန်ကျွန်တော်ဒီမှာ request review ပို့တဲ့ portal မပြသေးဘူးဒီဘက်မှာလည်းဒီ ID confirmation အားလုံး done ဖြစ်ပြီပေါ့နော် okay ဒီဥစ္စာဖြစ်တော့ကျွန်တော် request review ပို့လို့မရသေးဘူးဆိုရင်ရှေ့ဆက်ပြီးတော့ process ကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ဒီမှာ question ကိုတစ်ချက်နေပြီးကျွန်တော် like ကြည့်ပြီးထိုင်ကြည့်မယ်ဒီပုံစံနဲ့မရဘူးဆိုရင်နောက်ဒီနေ့ကျွန်တော်ပြောပြမယ် okayကျွန်တော်ဒီမှာ contact support team စီပေါ်လာတယ်ဒါပေမဲ့ contact support team ပေါ်တိုင်းမှာပဲရချင်မှရတယ်တချို့တက်တူတွေရတယ်တချို့တလီတွေမရဘူးအတွက်ကြောင့်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ယူတော့ပြမယ် continue နေပြီဆိုကျွန်တော်ဒီမှာ business ကိုတော့တစ်ချက်နေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဖြစ်ပျက်တဲ့ issue နဲ့ပတ်သက်ပြီးတော့မယ်ဒီမှာ my business manager at account ပေါ့နော်သွားပြီးဆိုရင်ကျွန်တော်ဒီမှာ contact ဆိုမှပေါ်လာတာကျွန်တော်တစ်ချက်နေကြည့်မယ်ဆိုကျွန်တော်ဒီမှာ see delete ဒီတိုင်းပဲပေါ်အောင်ဒီတိုင်းပဲပေါ်လို့ရှိရင်ကျွန်တော်ဒီဥစ္စာကိုဒီ Facebook team ကိုကျွန်တော် contact လုပ်ပြီးဖြည့်ရှင်းလို့မရဘူး okay ဒီပုံစံမရဘူးဆိုလို့ရှိရင်ကျွန်တော် request review affiliate မှာပို့လို့ရသေးလားဆိုတော့ဥစ္စာပတ်သက်ကျွန်တော်တစ်ချက်ကျွန်တော် check လုပ်သွားမယ်ဒီဥစ္စာတစ်ချက်ဒီ submit ဆိုပြီးနေပြီးမှပြီးမှဒီဥစ္စာတော့တစ်ချက်နေပြလိုက်ပါမယ်နော် okay ကျွန်တော်အဲ့ဒါနေလိုက်ကျွန်တော်ဒီပုံစံပေါ်လိုက်ကျွန်တော် find your answer contact support ဆိုပြီးပေါ်လိုက်ကျွန်တော် get start ဆိုပြီးနေတော့ရတယ်ဒီဥစ္စာကိုနေတော့ကျွန်တော်ဒီမှာတစ်ချက်ရှိရပါတော့ကျွန်တော်ဒီ request review ဆိုတော့တစ်ချက်တော့တင်ကြည့်ရလားမရလားဆိုတော့ဥစ္စာပတ်သက်ကျွန်တော်မှာဒီ tab အတစ်ဖွင့်ပြီးကျွန်တော်ဖွင့်ပြပါမယ်တကယ်လို့ဒီပုံစံနဲ့မရဘူးဆိုလို့ရှိရင်နောက်ဆုံး file နဲ့မှာကျွန်တော်ရအောင်ကျွန်တော်လုပ်ပြပေးသွားပါမယ်ကျွန်တော်ဗီဒီယိုဒီရင် okay ကျွန်တော်ဒီမှာ link ကိုဖွင့်လိုက် request review of register add account ဆိုပြီးပေါ်လာပြီးကျွန်တော်ဒီမှာ yes ဆိုတစ်ချက်နေမျိုးကျွန်တော်ဒီမှာ no address account ဆိုပြီးပေါ်လာကျွန်တော်ဒီမှာတစ်ချက်နေကျွန်တော်ဥစား account မပေါ်လာဘူးဖြစ်နေပါတော့ကျွန်တော်ဒီ ID field ဖြစ်တဲ့အတွက်ကျွန်တော်ဒီ Facebook team မှာ request review လည်းပို့လို့မရလို့ Facebook team မှာ contact လည်းလုပ်လို့မရဘူးဖြစ်နေဒီမှာလည်း request review ပို့လို့မရ okay ကျွန်တော်ဒီပုံစံဖြစ်လိုက်ကျွန်တော် request review ဘယ်လိုမှပို့လို့မရတော့ဘူးဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်နေ့ရှိရနောက်ဆုံးတစ်နေ့နဲ့ကျွန်တော်လုပ်ပြပေးတော့မယ်ဒီနေ့ကျတော့လုံးဝ confirm ဖြစ်တယ်လုံးဝ okay ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာ link ကိုဖွင့်နေရှိဒီ link ဒါလိုက်တော့မယ်ဒါလိုက်တော့ပြီးကျွန်တော်နည်းနည်းအောက်ဆင်းတော့ကျွန်တော်ဒီဥစ္စာအားလုံးဖတ်တော့နည်းနည်းအောက်ဆင်းတော့ပြီးကျွန်တော်ဒီမှာဆိုရင်ချုံကိုဖိုင်ဆိုလို့ဆက်ရှိရဒါလေးကျွန်တော်တစ်ချက်နေမယ်တစ်ချက်နေလို့ရှိရင်ကျွန်တော်ဒီပုံနာရဲ့ကျွန်တော်တစ်ချက်မှတ်ပုံနေကျွန်တော်တစ်ချက်ဒီမှာထည့်လိုက်ပါမယ်okay ID ထည့်လိုက်ပြီဆိုကျွန်တော်နေ send ဆိုတော့ဥစားပို့လိုက်ဒီနေရာတစ်ခုကျွန်တော်ဒီ development ဘာညာတောင်းရဥစားရှိရပါတော့ okay ကျွန်တော်ဒီမှာ register လုပ်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ဒီဥစားအရင်တော့ကျွန်တော် register လုပ်ပြီးမှပဲကျွန်တော်တစ်ချက်တင်လိုက်ပါမယ် okay ကျွန်တော်အဲ့ဒီဥစားအခုနဒီ okay အခုနတော့ကျွန်တော်ဒီ register Facebook deployment နဲ့ကျွန်တော်တစ်ချက် link ဖွင့်နေဒီနေရလာမယ်ဒီနေရလာချင်းကျွန်တော်ဒီမှာ get start ဆိုရှိတာလေးကျွန်တော်တစ်ချက်နေတော့ရပါမယ် okay get start နေလိုက်ကျွန်တော်ဒီလိုပုံစံပေါ်လာမယ်ဒီလိုပုံစံလေးပေါ်လာကျွန်တော်ဒီ step 3ခုကျွန်တော်ကြော်လောသွားရမယ်အဲ့တော့ကျွန်တော်ဒီမှာ continue ကျွန်တော်ဆက်နေသွားမယ်ဆက်နေတော့ကျွန်တော်ဒီ Gmail ဟုတ်လားဆိုတော့မြေ okay ကျွန်တော်ဒီ I agree ဆိုတစ်ချက်နေပြီပြီးမှ confirm email ဆိုတစ်ချက်ကနေလိုက်ပါမယ်နေလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင် marketer တစ်ချက်ယူတော့ဒီမှာကိုကြိုက်တဲ့ဥစ္စာယူတော့ရတယ်ကို student ဘာညာဆိုရင်ဒီကနေဝါဒဒီ multi ad ဘာညာလို့တော့ကျွန်တော်ဒီကနေလို့တော့ရတယ်ပြီးလို့ရှိရင်ဒါတော့တစ်ချက်လုပ်ပြမယ်နည်းနည်းဗီဒီယိုတော်တော်လေးလုပ်ပြတာပါဗီဒီယိုအရင်ရှိတော့ရှိရင်လည်းလူကြီးမင်းတို့ရဲ့ဒီအချိန်လေးအလကားဖြုံးတီးလို့ဖြစ်နေမှာနော်တကယ်လူကြီးမင်းတို့ page မှာလည်းဒီအတိုင်းဖြစ်နေတဲ့ ID field ဖြစ်မှာဒီ request review တင်လို့မရဘူး Facebook link နဲ့ contact လုပ်လို့မရဘူးဒီနည်းအတိုင်းလုပ်တော့ပါဒါပေမဲ့ 100% ကျွန်တော် guarantee ပေးတယ်အားလုံးက okay ဖြစ်တော့မယ် okay ဒီပုံစံပေါ်လာကျွန်တော်ဒီမှာ create app ဆိုရှိတာလေးကျွန်တော်ချက်နေမယ် okay create app နဲ့ကျွန်တော်ဒီပုံစံပေါ်လာပြီဆိုရင်ကျွန်တော်ဒီမှာ niche နေလို့မရဘူးကျွန်တော်ဒီမှာ business ဆိုတော့တစ်ချက်ယူတော့တကယ် game သမားဆို game ကိုယူတော့ပါပြီးကျွန်တော်ဒီမှာ
niche ကိုရွေးပြီးတွက်လိုက်ပါမယ် niche ရွေးပြီးတော့ကျွန်တော်ဒီမှာတစ်ခုနာမည်ပေးလိုက်မှာပေါ့နော်မစင် EW add ဆိုပြီးကျွန်တော်ပေးလိုက်မယ်ပြီးလို့ရှိရင် click tab ဆိုနေလိုက်ပါမယ်နေလိုက်ပြီးဒီမှာတော့ဒီ person account ရဲ့ဒီ pass တစ်ချက်တောင်းတယ်အဲ့တော့တစ်ချက်ကျွန်တော်ပေးလိုက်ပါမယ်ခဏဆောင်နေမှာ continue ဖြစ်နေပါတယ် Okay ကျွန်တော်ဒီလောက်ဆိုကျွန်တော်ဒီမှာ register လုပ်လို့ပြီးတော့အဓိကကျွန်တော်လုပ်တဲ့ဥစ္စာကျွန်တော် add ID ကျွန်တော်လုပ်တဲ့ဖြစ်ပါနော်ကျွန်တော်ဒီ add account ID လုပ်တဲ့ဖြစ်တယ်ကျွန်တော်ဒီ add account ID ကျွန်တော်ဒီမှာ4930ဖြစ်လိုက် Okay ဒီပုံစံဖြစ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြန်မနေပဲကြည့်မှာပေါ့နော်ဒါရလားမရလားဆိုတော့ဆက်မယ်တစ်ချက်ပိတ်ပြီးကျွန်တော်ဒီမှာ send ဆိုတော့နေလိုက်ပါမယ်ခုနဥစ္စာပါနော်ဒီလိုနေလိုက်ဒီမှာခဏလေးစောင့်မယ် Okay ကျွန်တော်ဒီမှာ form submit successfully မှာကျွန်တော်ဒီမှာ document ကျွန်တော်ပို့လိုက်တဲ့ submit successfully submit မှာကျွန်တော်ပို့လိုက်လုံးဝအောင်မြင်တော့ဖြစ်ဆိုကျွန်တော်ပြောတယ်အဲ့ဒါပြီးတော့ဒီချက် okay နေပြီကျွန်တော်တစ်ချက်ပြန်တော့ကြည့်အောင်မယ် Okay ကျွန်တော်အခုန okay နေလိုက်ကျွန်တော်ဒီပုံစံပေါ်လိုက်ဒီပုံစံပေါ်လိုက်ဆိုကျွန်တော်နည်းနည်းအောက်မှာတော့ရှိမယ်ကျွန်တော်အခုနတော့ပို့လိုက်တဲ့ဥစ္စာကျွန်တော်ဒီမှာဆိုရင် in review ထဲရောက်နေပါတော့ review ထဲရောက်နေပြီသူတို့ဒီ review ဘာနဲ့ check out ဘာနဲ့လုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီနာမှာဒီ successfully ဘာနဲ့ဆိုပြမယ်ပြီးလို့ရှိရင်ကျွန်တော်ဒီနာမှာဆိုလို့ရှိရင်ဒီဥစ္စာကျွန်တော်ချက်ပေးလိုက်မယ်ပေါ့နော်ဒီနေရာမှာဆိုကျွန်တော်ဒီဥစ္စာဒီ IT confirmation field ပြောက်ပြီးမှကျွန်တော်ဒီနေရာမှာဒီ account register ဆိုပြီးပေါ်မယ်ပြီးလို့ရှိရင်ဒီနေရာမှာ request to be portal ဆိုပြီးပေါ်မယ်အဲ့ချိန်မှာကျွန်တော် request to be portal တစ်ချက်နှိပ်ပြီးမှတစ်ချက်နှိပ်ပြီးတော့ပြီးဆိုကျွန်တော်ဒီ I am not sure which policy violation ဆိုပြီးနေတဲ့လူများအဲ့ဒါဥစ္စာနေလို့ရှိရင် account ပြန်မှာ ID field ဖြစ်တဲ့ဥစ္စာမျိုးတော့ဒါမှမဟုတ် permanent register ဖြစ်တာမျိုးဖြစ်တော့ခဲ့ပါတယ်အဲ့တော့ကျွန်တော်အဲ့ဒါမနှိပ်ပဲနဲ့ကျွန်တော်ဒီ WADA ဆိုတော့တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာပေါ့နော်ဝါဒဆိုတော့တစ်ချက်နေပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်လောက်ထားအောင်ရှိပါတယ်ကျွန်တော်ဒီမှာနော် business ပေါ့နော်ဒီဥစ္စာကို copy ကူးကျွန်တော်ထည့်မယ်ဆိုကျွန်တော်ဒီမှာ hi facebook team my ad logistic I want to run my ad I want to reopen my ad account this to as soon possible ဒီလိုရှိရင်ကျွန်တော်ဒီမှာ I have not done what permission မှာကျွန်တော်ဥစ္စာမပြီးသေးပါနဲ့ review လုပ်ပြီးကျွန်တော် reactivate လုပ်ပြီးပါဆိုပြီးပြီးလို့ရှိရင်ကျွန်တော်ဒီမှာ my ad id ဆိုပြီးကျွန်တော် ad id ထည့်မယ်ပြီးလို့ရှိရင် best friend ကကျွန်တော် business ဆိုပြီးထည့်မယ်ကိုယ့်ရဲ့ဒီ personal Facebook account နာမည်ထည့်ပြီးဒီဥစ္စာကျွန်တော် copy ကူးပြီး paste လုပ်ပြီးထည့်တော့လို့ရှိရင်အားလုံး done ဖြစ်တော့ခဲ့မှာနော် Okay ဒီနေရာပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်အကျိုးအနေနဲ့ကျွန်တော်တခုကျွန်တော်ပြန်မလုပ်ပြီးမှဖြစ်ပါနော်ဒါဆိုနောက်ဆုံး tip ပေါ့နော်ဒီဥစ္စာလောက်ထားလိုက်ပိုပြီးမြင်ပါတယ် link တစ်ခုရှိရဲ့ link ကိုကျွန်တော်ပထမ step အနေနဲ့ affix ကျွန်တော်ပို့ပြလိုက်ပါမယ် Okay ကျွန်တော်ဒီ link ကိုလာမယ်ဒီ link ကိုလာပြီးဆိုကျွန်တော်နည်းနည်းလေးတော်တော်လေးဖြစ်သွားအောင်အခုနကျွန်တော် ID တင်ထားဥစ္စာလေးဖြစ်တယ်ပြီးနည်းနည်းလေးတော်တော်လေးဖြစ်အောင်ဆိုပြီးကျွန်တော်ဒီမှာတစ်ချက်ကျွန်တော်ရွေးပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာဆိုရင် address policy ရွေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ disable account ဆိုရွေးမယ်ပြီးလို့ရှိရင်အခုနတော့ဆိုတော့စာတော့ကျွန်တော်ဒီမှာထည့်ပြီးမှဒီမှာ screenshot attach လုပ်ပြီးထည့်ပါမယ်ကျွန်တော်ဒီ add quality ကိုပေါ့နော်ကျွန်တော် screenshot ထည့်မယ်ကျွန်တော်ဒီမှာ save လုပ်ထားအောင်ရှိတယ်တစ်ချက်ပေါ့နော် photo Okay ကျွန်တော်ဒီမှာထည့်ပြီးတော့ဆိုကျွန်တော်ဒီ send feedback ဆိုပြီးပေးလိုက်ပါမယ်ဒီလိုပို့လိုက်တဲ့ Facebook team ထဲကို review ထဲရောက်သွားပြီဒီလိုမျိုးပို့လိုက်တဲ့အတွက်ကျွန်တော်အခုနကတော့ကျွန်တော်ဒီမှာပို့လိုက်တယ်ဆိုလို့ရှိရင်သူက in review မှာဖြစ်နေတယ်ပြီးရင်ကျွန်တော်ဒီတိုင်းဒီ concept ပို့လိုက်ဆိုတော့ပို့ပြီးမှမြင်မြန်ဆိုတဲ့ Facebook team ထဲကို review ထဲရောက်သွားမှသူတို့ check out ပါနေလို့ပြီးမှဆိုလို့ရှိရင်ဒီဥစ္စာခဏလေးနဲ့ပြန်မှ reactivate ဖြစ်လာပြီပေါ့နော် Okay ဒီနေ့ဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးရဲ့ page မှာလူချင်းမျိုးရဲ့ ad account မှာပြဿနာဖြစ်နေ boost လုပ်လို့မရအောင် account disable ဖြစ်နေတယ်ဒါမှမဟုတ်လို့ရှိရင်ဒီ add ID field ပါနေဖြစ်တဲ့ဆိုလို့ရှိရင်ကျွန်တော် contact လုပ်မဆွေးနွေးနိုင်ပါတယ်ဒါမှမဟုတ်လည်း service ပေးဖို့နိုင်ပါတယ်ကျွန်တော် account ဖြစ်အောင်ကျွန်တော်လုပ်ဆောင်ပေးပါတယ် Okay ဒီနေ့ကျွန်တော်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်